ပါလီစောပါဒီကနေ့ဇူလိုင်လ၁ရက်နေ့နရီဇီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေမြတ်ခန်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ဇူလိုင်လအတွင်းဂွားမြို့ကိုအေးအေးဝင်သိမ်းမယ်လို့သတင်းတွေထွက်ပေါ်နေတာကြောင့်မြို့ကိုစွန့်ခွာသူတွေရှိလာလို့ဝန်ထမ်းတွေကတော့ထွက်ခွာခွင့်မပေးဘဲပိတ်ဆို့ထားတဲ့ဆိုတဲ့သတင်းစစ်တွေမြို့ဝါဖို့ကြီးရွာကိုလက်နက်ကြီးပစ်ခတ်လို့စာသင်ကျောင်းတွေနဲ့ဆေးရုံတွေထိခိုက်ပျက်စီးသွားတဲ့သတင်းရခိုင်ကမြို့နယ်တရှုံမှာတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပြီးစစ်ကောင်စီကလေကြောင်းကဘုံကျေတာတွေလက်နက်ကြီးပစ်ခတ်တာတွေကြောင့်လေအကအများစုဟာမိုးစပါးမစိုက်ပျိုးနိုင်ပဲဖြစ်ပွားနေတဲ့ဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စစ်တွေမြို့နယ်ကရခိုင်ရိုးရာလက်ရဲကန်းအထည်တွေထုတ်လုပ်နေတဲ့ဝါဖို့ကြီးရွာကိုစစ်ကောင်စီကလက်နက်ကြီးတွေပစ်ခတ်ခဲ့လို့စာသင်ကျောင်းနဲ့စေယုံတွေထိခိုက်ပျက်စီးသွားတယ်လို့သတင်းရရှိပါရယ်။ဇွန်လ29ရက်နေ့နေ့လယ်ပိုင်းကစစ်တွေမျိုးပါတလိတ်တဲ့ရင်ခလာရ232နဲ့အမြောက်တဲ့ရင်303ဇော်မတက်နဲ့ကန်းကော်ကျွမ်းတွေမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းတွေကနေလက်နက်ကြီးတွေနဲ့အလုံး30လောက်ဝါဖို့ကြီးရွာဖက်ကိုပစ်ခတ်ခဲ့တယ်လို့ဒေသခံတွေစီကနေသိရပါရယ်။ဒါအပြင် drone လေးစီးနဲ့လည်းဝါဖို့ကြီးရွာကိုလာရောက်ပစ်ခတ်ခဲ့တာကြောင့်စာသင်ကျောင်းနဲ့ဆေးရုံတွေအပြင်နေအိမ်တချို့လည်းထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့အမည်မဖော်လိုတဲ့ကြေးဝါးသားတယောက်ကပြောဆိုပါရယ်။ဒါပေမဲ့ကံကောင်းစွာနဲ့ပဲလူထိခိုက်မှုတွေတော့မရှိခဲ့ဘူးလို့သိရပါရယ်။စစ်ကောင်စီဟာစစ်တွေမျိုးနဲ့အနီးတစ်ဝိုက်ကြေးဝါးတွေကိုလက်နက်ကြီးပစ်ခတ်မှုတွေရှိနေတဲ့အပြင်စစ်တွေမျိုးကိုစစ်ကောင်စီကစီးရင်အင်အားတုံ့ပြန်နေပြီးလက်နက်ခဲယမ်းတွေကိုလည်းဆက်တိုက်ဖြစ်တင်းမှုတွေလှုံ့ဆော်နေတယ်လို့သိရပါရယ်။လက်နက်ကြီးပစ်ခတ်ခံရမှုကြောင့်ထိခိုက်ပျက်စီးခဲ့ရတဲ့ဝါဖို့ကြေးဝါးဟာလူဦးရေ 2,600 ကျော်နေထိုင်တဲ့ကြေးဝါးကြီးတွေ့ရလဲဖြစ်ပါတယ်ရခိုင်တောင်ပိုင်းကအစွန်ဆုံးဂွားမျိုးကိုဇူလိုင်လအထဲမှာအရခတ်တက်တော် AA ကဝင်းရောက်တက်ခိုက်သိမ့်ပိုက်မယ်ဆိုတဲ့ကောလာဟာလာသတင်းတွေထွက်ပေါ်နေတာကြောင့်ဂွားမျိုးကိုစွန့်ခွာပြီးအရာဝတီတိုင်းဘက်ကိုရွှေ့ပြောင်းသူတွေများပြားလာနေတယ်လို့သိရပါတယ်အခုလိုမျိုးကိုစွန့်ခွာထွက်ပြေးသွားကြသူတွေများပြားလာတာကြောင့်ဌာနဆိုင်ရာဝန်ထမ်းတွေကိုကွာမျိုးကနေထွက်ခွာခွင့်မပြုတော့ဘူးလို့ဒေသခံတွေစီကနေသိရပါဗျ။ကွာမျိုးခံတွေကအေယာဝတီတိုင်းဘက်ကိုရွှေ့ပြောင်းနေကြတာဖြစ်ပြီးမျိုးကနေထွက်ခွာသူတွေများပြားလာတော့အခုလိုမျိုးကနေဝန်ထမ်းတွေကိုထွက်ခွာခွင့်မပေးတော့ဘူးလို့ဝန်ထမ်းတယောက်ကလည်းပြောဆိုပါဗျ။ကွာမျိုးဒေသခံတွေဟာကွာငတိုင်းရှောင်းတောင်ကြားလမ်းကနေတဆင့်အေယာဝတီတိုင်းကိုပြောင်းရွှေ့နေကြသလိုကွာမကြီးငုကန်းချေပတ်လမ်းကနေလည်းတွာလာမှုတွေရှိနေတယ်လို့ဆိုပါဗျ။ကွာမျိုးမှာစစ်ကောင်စီရဲ့ခမရ962နဲ့963တရင်နှင်းရင်သာရှိပြီးအေးဝင်ရောက်တိုက်ခိုက်လို့ရှိရင်တိုက်ပွဲတွေအပြင်းထန်ဖြစ်ပွားလာနိုင်တာကြောင့်အယက်သားတွေတာမကစစ်ကောင်စီတပ်အတွင်းမိသားစုဝင်တွေအနေနဲ့လဲစိုးရိမ်မှုတွေရှိနေကြရလို့သိရပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တန်ရဲမြို့နယ်မှာတိုက်ပွဲတွေဟာနေ့စဉ်ရက်ဆက်ဖြစ်ပွားနေပြီးတန်ရဲမြို့ပေါ်နဲ့အနီးအနားကြီးရွာတွေကလူပေါင်းတောင်းနဲ့ရှိဟာအိုးအိမ်တွေကိုစွန့်ခွာပြီးထွက်ပြေးတင်းရှောင်နေကြရတယ်လို့သိရပါတယ်တန်ရဲမြို့နယ်မှာ 2,300 ရှိပြီးလက်ရှိမှာတော့မြို့ပေါ်ကအိမ်တွေမှာအိမ်ဆောင်တစ်ယောက်စနှစ်ယောက်စလောက်ပဲကျန်ရှိခဲ့ကအကုန်လုံးထွက်ပြေးနေကြတယ်လို့ဒေသရင်းလူမှုရေးတပ်ကြွလှုပ်ရှားသူတွေကပြောဆိုကြပါတယ်။အိုးအိမ်တွေကိုစွန့်ခွာထွက်ပြေးကြသူတွေကတော့တန်ရဲတမြို့လုံးနဲ့နေကြီးရွာတွေဖြစ်ကြတဲ့ကင်းမော်၊ကြောက်စိတ်၊ကြောင်းတိုက်၊ဇာတိပြင်၊လက်ပံစု၊ရွှေချောင်းပြင်၊ချမ်းပြင်၊နန်းချောင်း၊ငပလီ၊ဇီးဖြူကုန်း၊မာစင်၊မိုဟင်းပြင်၊စပကြီးကောနဲ့အနီးအနားကြီးွာတွေဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတော့အရခတ်တက်တော်ရဲ့ထိုးစစ်ဟာတန်ရဲမြို့နယ်အနားကရွှေချောင်းပြင်ကြီးွာနာအထိရောက်ရှိလာပြီးမားစင်လေးစိတ်ဇီးဖြိုကုန်းစတဲ့အနီးအနားကြီးွာတွေမှာလည်းတိုက်ပွဲတွေဖြစ်ပွားနေတယ်လို့သိရပါတယ်။ရခိုင်ကမြို့နယ်တချို့မှာတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပြီးစစ်ကောင်စီကလက်နက်ကြီးပစ်ခတ်မှုတွေဘုံကျဉ်မှုတွေရှိနေတာကြောင့်လေအေကအများစုဟာမိုးစပါးမစိုက်ပျိုးနိုင်ဖြစ်နေကြတယ်လို့သတင်းရရှိပါတယ်။စစ်ကောင်စီနဲ့အရခတက်တော်တို့တိုက်ပွဲဖြစ်ပွားနေတဲ့တန်ရွဲ့အန်တောင်ကုတ်မောင်တော်ကြောက်ဖြူမြို့နယ်တွေကလေအကအများစုဟာမိုးစပါးမစိုက်ပျိုးနိုင်သေးဘူးလို့ဒေသခံနေသမားတွေစီကနေသိရပါဗျ။စစ်ကောင်စီကလက်နက်ကြီးနဲ့လေကြောင်းကနေဘုံကျဲတာတွေကြောင့်ရခိုင်ဒေသခံတွေဟာလေယာထွက်ရက်ချိန်မရဘဲအခက်အခဲဖြစ်ပွားနေကြပြီးမိုးစပါးမစိုက်ပျိုးနိုင်လို့ရှိရင်ရှစ်ဆက်အခက်အခဲတွေဟာပိုပြီးဆိုးဝါးလာနိုင်တယ်လို့လည်းသုံးသပ်မှုတွေရှိနေကြပါဗျ။တန်ရွေးမြို့နယ်အတွင်းကစပားထွက်နှုံကောင်းတဲ့မြို့တောင်ရှောင်းလေကွင်းအပါအဝင်မြို့အနှက်လေးရအများစုဟာမိုးစပားမစိုက်ပျိုးနိုင်သလိုတိုက်ပွဲပြင်းထန်နေတာကြောင့်ရှစ်ဆက်ပြီးတော့လေရထွန်ရက်နိုင်မဲ့အခြေအနေတွေမရှိဘူးလို့တန်ရွေးဒေသခံတယောက်ကပြောပါရယ်
တိုက်ပွဲပြင်းထန်နေတဲ့တန်ရွှေမြို့နယ်မှာကြေးဝါပေါင်း၄၀နီးပါးကဒေသခံတွေဟာစစ်ဘေးတိမ်းချောင်းနေကြရပြီးလေးသမားတွေဟာစပါးစိုက်ပျိုးဖို့အခက်အခဲဖြစ်နေကြတာဖြစ်ပါတယ်။မောင်နှမမြို့နယ်ကလဘော်စာ၊အင်းတင်စတဲ့ကြေးဝါတွေကလေအေကရှစ်ဆယ်ရာခိုင်နှုန်းလောက်ဟာမိုးစပါးမဆိုင်ပျိုးနိုင်တော့ဘူးလို့ဒေသခံတွေစီကနေသိရပါတယ်။ဒါပြင်ကြောက်ဖြူမြို့နယ်ကစစ်တော်စီမောဂုံချွင်စတဲ
ကျွန်တော်တို့ရဲ့ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ ကရှင်ပြည်နယ်ရဲ့မြို့တော်မြစ်ကြီးနားမြို့မှာအီယာဝတီမြစ်ရဲ့မြင်းတက်နေပြီးရေကြီးနေတာကြောင့်ပြည်သူတွေပိတ်မိနေတာကုညီကစီရဲ့အရေးပေါ်လိုအပ်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်။လက်ရှိမြစ်ကြီးနားမြို့ရဲ့မြေကြီးဟာစိုးရိမ်ရဲ့အမှတ်၄ဘီနီဘာကိုမြင့်တက်နေတယ်လို့မိုးလေဝသတင်းတွေအရသိရပါတယ်။မိုးသေးထန်စွာရွာသွန်းမှုနဲ့အတူအီယာဝတီမြစ်မေခါမြစ်နဲ့ချောင်းတချို့ကရေကြီးရေရှမ်းမ
လူတပေါင်းထက်မနည်းဖေးလွှတ်ရာကိုရွှေ့ပြောင်းတင်ဆောင်နေကြရတယ်လို့သိရပါတယ်။လက်ရှိမှာတော့ရေဘေးတင်ဆောင်နေရသူတွေကိုနှိစက်ရာဖုံးတော်ကြီးကျောင်းတွင်နေလူစုလူဝေးတွေနဲ့နေထိုင်နိုင်တဲ့နေရာခြေဝန်းနဲ့အဆောက်အုံတွေကိုရွှေ့ပြောင်းပေးနေရတယ်လို့သိရပါတယ်။လက်ရှိမှာတော့မြစ်ကြီးနားမြို့ရဲ့မြင်းနီပိုင်းကနေရာတချို့မှာဒေသခံပြည်သူတွေပြည်မိမှုနဲ့ရှိနေသေးတယ်လို့သိရပါတယ်။ရေဘေးကူည
ship yang mune lulus sangni yara pihpari. Eni lobe, wine mom yune male, ye jini vido, wine mom yuma zijima yuenega, wine mom yuma yequete, lirine toa lani jayabi, now shenji yama shire sibi shang sakan the kuhale. Iaudi ni yu, wen yang lara jang, paya jang wene atatan jang nego, ship yang mi jayare lo di yabarishin. Nanga dega the nidabo ni negaro, reshane, ukraine no pihpani de, but ibakama, reshago kuni bo adre, nya korea ga tu ye tepo wenego. Rashago silo melo di yabare. Figure at the dimbaka, Tamada Vladima Budinha, Nasangani a dream, Patamazo and Ine, Nyakoria Nangango, Diawin, Ali, a bad toyao kebi, Eric Easy and Dream, Budine Kinjo Onoha, Gagoye Saya, the Bodunyi Jetiago, Zona Sako Yeniga, Yungyama, Lemet Yito Kijabare. Eric the Bodunyi Jetia, Nyakoria Ha, Donek Didama, Rasha Dapo Wenigo, Taupan Kunibo Adre. The engineer, Dapwe Dapwego, Siloma Pibi, Lame La Zobaima, Dapwego, Reshago, Doya Bot Nolin Tarelo, and a Gatinima Popia Jabari. Putine Genjo Onoha, Bigger and Ne Satima La Adringa, Reshan and Yama Dwisong Kejabina, Yakoria Ha, Reshago, and Yauji, Nathan Nibane, Fitting Dongji Rego, Taupat Guni Bigelo Sobari. You Gringo, Dakai Nide, the Yamo wins the Buema, the Pia Portra, Yakoria, Dapwe Wenego. Rashago, Silo Tarelo, Bendaguin Joyce, so when she do got Solan Sangayan, you got you located the inside shilling with my top of your jagged variation. Narizia, the Dintanayan is in the Dintan Samuel Rigado de la Babe, now near Male, two jarred the Dinigo select in step with the Marchipari. Tomorrow Narizia got tolling at the Dinigo, www.narizia.coma, when you are Jishun at the Lou. Facebook, YouTube, Telegram, and Male, when you're Jishun and Mari. Narizia, you can go Jishu Big Jare, Dread Jisumia, Demare, along Jama, Shulan Jabazi.